အားလုံးပဲမင်္ဂလာပါခင်ဗျာကျန်ဟိုတိုင်းမှာပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့နျူကလ িয়ার ပုတ်ကွဲမှုတွေကြားမှာပြန်တန်းရင်းနဲ့စိတ်ဆင်ရေးဆောင်ရွက်နိုင်မဲ့ကမ္ဘာနီကုန်းလေယာဉ်ကြီးများအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့အစီအစဉ်တင်ဆက်သူမင်းသူပါခင်ဗျာကျွန်တော်ဒီအစီအစဉ်စတင်ခင်ကျွန်တော်ရန်ကုန်တိုင်း YouTube Channel ကို Subscribe လုပ်ပေးသွားကြပါအောင်ခင်ဗျာတကယ်လို့နျူကလ িয়ার စစ်ပွဲတစ်ပွဲဖြစ်လာပြီဆိုရင်အမေရိကန်စစ်တပ်ရဲ့မြေပြင်ဆက်သွယ်မှုအလုံးဟာပျက်စီးသွားမှာပဲဖြစ်ပါတယ်။အဲဒီနျူကလ িয়ার စစ်ပွဲတွေကြမှာအမေရိကန်ဒေါ်လာ223သန်းတန်ဖိုးရှိတဲ့လေယာဉ်ကြီးဟာအမေရိကန်စစ်တပ်ရဲ့အဆင့်မြင့်စစ်အရာရှိကြီးတွေရဲ့စစ်ရေးကုကယ်ရေးနဲ့ထိန်းချုပ်ရေးစခန်းကြီးတစ်ခုဖြစ်လာပါလိမ့်မယ်။ဒီလေယာဉ်ကြီးကတော့ E4V Night Watch လို့အမည်ပေးထားတဲ့လေယာဉ်ကြီးပဲဖြစ်ပါတယ်။ဒီလေယာဉ်ဟာနျူကလ িয়ার ပုတ်ကွဲမှုတွေကြောင့်ကြမ်းကြမ်းခံပြန်တန်းရင်ပြန်တန်းနေတဲ့စစ်ရေးစင်တာတစ်ခုဖြစ်လာမှာပါ။ရန်ပစ်ကလေးပြောကြကြရတော့ပြန်တန်းနေတဲ့ပင်တကွန်လို့တင်စားလို့ရမယ် E4B လေယာဉ်ကြီးကတော့ကျွန်တော်သိသဘောကျတာပါပဲ။ဒါပင်တကွန်ထက်တောင်ပိုပြီးလုံခြုံနေလဲအောင်မယ်လို့ထင်ပါတယ်။ဒီလေယာဉ်ကြီးရဲ့အမြင့်ဆုံးဆက်ဆောင်ရည်ကတော့ခမားတို့မြင်တွေ့နေရမယ်ဆိုဒါဟာခမားတို့ဘယ်တော့မှမျှော်လင့်မထားတာမျိုးဖြစ်လာပါလိမ့်မယ်။ခင်ဗျားတို့အနေနဲ့ကမ္ဘာပြတ်နေတဲ့ကာလကြီးကိုစိတ်ကူးပုံဖော်ကြည့်လိုက်ရင်ဒီလေယာဉ်ကိုကမ္ဘာနေုံလေယာဉ်လို့တင်စားခေါ်ကြတာဟာနဲတောင်နဲနေအောင်ပဲလို့ပြောထားပါတယ်။အမျိုးသားလေကြောင်းကြီးစစ်စင်ရေးစင်တာမှာ E4B လေယာဉ်ပေါင်း၄စင်းရှိထားပါတယ်။ Nebraska, Omaha အရန်နာက Offset Leader ခြေစိုက်စကန်မှာတော့ဒီလေယာဉ်ကြီး၄စင်းဟာ American Leader ရဲ့လက်အောက်မှာရှိနေပါတယ်။ဒီလေယာဉ်တွေဟာစစ်ပွဲအတွက် Boeing 474တွေကိုချဲ့ထွင်းတိစောက်ထားတာပါ။1983ခုနှစ်ကစတင်ဒီဇိုင်းစဉ်တည်ဆောက်ခဲ့တဲ့ E4 series တွေဟာစစ်ရေးကာလအတွင်းနျူကလ িয়ার ဖောက်ခွဲမှုကနေသမရဖြစ်သူအသက်ရှင်ကြံဖို့အကောင်းဆုံးနည်းလမ်းအဖြစ်တည်ဆောက်ခဲ့တဲ့လေယာဉ်တွေပဲဖြစ်ပါတယ်။အဲ့ဒီလေယာဉ်ကြီး၄စင်းကိုဒီဇိုင်းထုတ်တည်ဆောက်ခဲ့ပြီးဒီစင်းကတော့အမြဲတမ်းတိုက်ပွဲဝင်ဖို့အသင့်ရှိနေတာပါ။အဒဝါကာစီယာရဲ့ပြောကြကြရတော့ကျွန်တော်တို့ဟာတရက်24နာရီအချိန်ပြည့်စစ်စင်ရေးမစ်ရှင်ရှိနေတာပဲဖြစ်ပါတယ်။သမရနဲ့အဓိကအရေးကြီးတဲ့အရာတွေနာအချိန်မီချန်ရံရတာကြောင့်တက်စုလိုက်ကြီးဖြန့်ကျက်လုံးမဖြစ်ပါဘူး။ဒါပေမဲ့နေ့စဉ်တာဝန်အပြည့်ယူနေရတာကြောင့်ကျွန်တော်တို့အနေနဲ့အခြေစိုက်ကုကယ်ရေးစင်တာရဲ့အခန်းကဏ္ဍကအရေးကြီးတာကိုသိမြင်လာပါတယ်။ပင်နီကွန်လိုမဟာဗျူဟာဆက်သွယ်ရေးစင်တာလိုကုကယ်ရေးစင်တာထားဖို့ဟာအရေးကြီးပါတယ်။နောက်ထပ်ပိုပြီးမဟာဗျူဟာအရအားကောင်းတာကတော့လေတွေကကုကယ်ရေးစင်တာပဲလို့ကျွန်တော်တို့တွက်ချက်ခဲ့တာပဲဖြစ်ပါတယ်။နျူကလ িয়ার ပောက်ကွဲမှုဖြစ်ဖြစ်ချင်းမှာပဲတမရကာဝေးဝင်ကြီးနဲ့စေဦးစီးချုပ်ယုံနေဟာ E4B လေယာဉ်ပေါ်မှာအားလုံးဘေးကင်းလုံခြုံစွာရှိနေမှာပဲဖြစ်ပါတယ်။အဲဒီကနေပြီးသူတို့ဟာနျူကလ িয়ার တက်ခိုက်မှုတွေအရေးပေါ်စစ်ကြီးစစ်ထိုးမှုတွေကိုအမိန့်ညွှန်ကြားချက်တွေထုတ်ပြန်မှာပဲဖြစ်ပါတယ်။E4V လေယာဉ်ကြီးတွေရဲ့စွမ်းဆောင်ရည်အများစုကိုလွှတ်ဝတ်ထားတာကြောင့်ကျွန်တော်တို့အနေနဲ့အနည်းငယ်ပဲသိနိုင်ကြပါတယ်။ဒီလေယာဉ်ထဲမှာအခန်းဖွင့်၃ခုပါပါတယ်။လူ112ယောက်ထိနေနိုင်မယ်။အင်ဂျင်ကြီး၄လုံးနဲ့စီမဖြစ်ရပဲ12နာရီကြာတောက်လျှောက်ပြန်တန်းနိုင်ပါတယ်။လေထဲမှာတော့ရင်းနဲ့ချီပြန်တန်းနေရမှာကြောင့်ဝင်ရင်စီဖြစ်မှုလည်းလုံးဆောင်နိုင်မှာပဲဖြစ်ပါတယ်။E4B လေယာဉ်ရဲ့တနအီပြန်တန်းတဲ့ကုန်ကျစရိတ်ဟာဒေါ်လာ 36,000 နီးပါးလောက်ရှိပါတယ်။ဒါကြောင့်လေတပ်မှာတာဝန်ထမ်းဆောင်နေတဲ့လေယာဉ်တိုင်းထက်အဖိုးအခါပိုကြီးပါတယ်။နောက်ပြီးဒီလေယာဉ်တွေကိုနျူကလ িয়ার ဗုံးတံခံနိုင်အောင်လဲတည်ဆောက်ထားပါတယ်။ရေဒီယိုဓာတ်ရောင်ကြီးကနေကာကွယ်နိုင်အောင်ဗရင်ပေါက်တွေမှာလဲဝိုင်ယာကွန်ရက်တွေတပ်ဆင်ထားပါတယ်။ဘယ်လိုပုံစံမျိုးလဲဆိုတော့မိုက်ခရိုဝေ့ရဲ့အပေါက်တွေလိုပုံစံမျိုးပါပဲ။ဒီမှာပါတဲ့ equipment တွေနဲ့ wire တွေကလည်းကျဲစက်တန်လိုက်လိုင်းကိုတွန်းခံနိုင်တာတွေပဲဖြစ်ပါတယ်။အပူစံကြောနဲ့နျူကလ িয়ার ကာတိုင်းတွေနဲ့ဖုံးအုပ်ထားတာဖြစ်ပြီးမီးတောက်ထဲမှာတော့ပြန်တန်းနိုင်ပါတယ်။လေယာဉ်ဟာစစ်ပွဲဝင်ပုံစံမျိုးနဲ့တင့်တော်အောင်နေရာထားတူကိုတည်ချပြင်ဆင်ထားတာဖြစ်တယ်။ယင်းရဲ့အရှိပိုင်းကတော့အကြီးတန်းစစ်အရာရှိတွေအတွက်နေရာပဲဖြစ်ပါတယ်။လင်းရဲ့ပေါ်ထဲမှာလေတပ်တပ်ဖွဲ့ဝင်တွေအတွက်နေရန်ကအိတ်စင်18ခုပါရှိပါတယ်။သူတို့ဟာ24နာရီတပတ်အလှည့်ကြတာဝန်ထမ်းဆောင်ရပါမယ်။လင်းရဲ့အောက်ထပ်မှာတော့အစည်းအဝေးခန်းမှတည်ရှိပါတယ်။
တမရာကာဝေးဝင်ကြီးနဲ့စေဦးစီးချုပ်ရုံတာဝန်ရှိသူတွေရဲ့စစ်မိန်တွေညွှန်ကြားချက်တွေထုတ်ရအခမ်းအနဲဖြစ်ပါတယ်။ဒါအပြင်သတင်းကမ်းလည်းပါရှိပြီးပြန်တမ်းရင်သတင်းထုတ်ပြန်တာတွေလှုပ်ဆောင်နိုင်မှာပဲဖြစ်ပါတယ်။လေရဲ့အလဲပိုင်းကတော့စစ်တပ်ရဲ့ဌာနအသီးသီးကအရာရှိတွေစစ်ရေးပြူဟာချမှတ်ဖို့အခမ်းဆောင်ပဲဖြစ်ပါတယ်။အဲ့ဒီအခမ်းဟာတိုက်ပွဲဝင်အခမ်းလို့လည်းခေါ်ဆိုကြပါတယ်။နောက်ပြီးတော့စက်တွေရင်းနဲ့ဤပညာထင်းချုပ်ခံလဲပါရှိနေပြီးအဲ့ဒီခန်းကနေကမ္ဘာမြေပြင်ပေါ်ကဘလို့အချင်းနေဘသူကမဆိုဆက်သွင်းနိုင်မှာပဲဖြစ်ပါတယ်စကော့မက်ကန်ဒလိုက်ရဲ့ပြောကြားချက်အရတော့လေရင်ရဲ့ဒီဇိုင်းကတော့နျူကလ িয়ার စစ်ပွဲအတွင်းတကယ့်ကိုပြင်းထန်ကြမ်းတမ်းတဲ့ပတ်ဝန်းကျင်ကိုအန်တုနိုင်တဲ့ဒီဇိုင်းဖြစ်တယ်နျူကလ িয়ার စစ်အတွင်းနဲ့စစ်အပြီးကြမ်းကြမ်းခံနိုင်တဲ့လေရင်တွေပဲနျူကလ িয়ার တန်ကိုလွတ်မြောက်ပြီးလေရင်ပေါ်ကခက်အမီဆုံးစက်တွေရင်းဤပညာတွေနဲ့မြေပြင်ကဘလူခင်းအောင်ခစ်ဆွေးဆက်သွယ်ရင်းနည်းပညာတွေကိုမဆိုတန်းချိတ်ပြီးဆက်သွယ်နိုင်ပါ रे ဒီလေရင်ပေါ်ကနေစစ်မြေပြင်တပ်ဖွဲ့တွေနဲ့အမေရိကန်စိုးရဖွဲ့ကကြံတဲ့သူတွေစီဆက်သွယ်နိုင်စွမ်းလည်းရှိပါ रे E4B လေရင်ထိတ်မှရှိနေတဲ့နည်းပညာပူပေါင်းကဆက်သွယ်ရင်းနည်းပညာအလုံးတည်ရှိရနေရပဲဖြစ်ပါ रे ဒါကတော့ Redon လို့အမည်ပေးထားပါ रे အဲ့ဒီနည်းပညာပူပေါင်းမှာစက်သွေးရေးစလောင်းနဲ့အစ်တနာပေါင်း64ခုလောက်ပါဝင်နေပါတယ် E4B လေရင်ရဲ့စက်သွေးရေးစောင့်ရေးဟာအမေရိကန်တမရစီးနင်းရ F1S လေရင်ကြီးရဲ့စနစ်တွေထက်တာမွန်ကောင်းလွန်နေပါတယ်လေရင်ရဲ့နောက်ဖျားကအမီတန်းကျူဟာ9မိုင်လောက်ရှည်လျားပြီးရေအောက်ကရင်ကုန်တင်မော်ရီစီကိုဆက်သွေးနိုင်စီတာပဲဖြစ်ပါတယ်ဒါပေမဲ့ဒီလိုခင်လွန်ဆက်သွယ်ရေးနည်းပညာတွေနဲ့ခေဆွေးဆက်သွယ်ရေးနည်းပညာတွေလည်းလေရင်ပေါ်မှာပါရှိနေတာကိုအံ့ဖွယ်တွေ့ရမှာပဲဖြစ်ပါတယ်။ဘာလဲဆိုတော့ဒီလေရင်မှာ digital touch screen တွေမရှိပါဘူး။အားလုံးက analog နဲ့တွေ့ကြည့်ပါပဲ။ဒါပေမဲ့တကယ်အသုံးဝင်တဲ့နည်းပညာတွေပါ။ Figure ရဲ့ပြောကြားချက်အရတော့အမှန်တော့ E4B မှာ brain box တွေမရှိပါဘူး။လေရင်တွင်းမိုက်ဟာတကယ်ကိုညီငွေစရာပါပဲ။1980နဲ့80ခုနှစ်တွေကအပြင်ဆင်မျိုးနဲ့အယောင်မွဲမွဲရှိပါတယ်။ကမ္ဘာညီကုန်းလေရင်ရဲ့အဆုံးဆုံးသောတုံးတော်ခံမှုကတော့လက်တွေ့အလုပ်ဖြစ်နိုင်တဲ့လေရင်ဖြစ်ပြီးအဆုံးဆုံးတွေအတွက်ပြင်ဆင်ထားတဲ့လေရင်အဖြစ်အလုံးစုံရည်မှန်းထားတာပဲဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့ဟာကမ္ဘာညီကုန်းလေရင်ကြီးတွေရဲ့စားဆောင်နိုင်ရည်အပြည့်ကိုဘယ်တော့မှမြင်တွေ့ရမှာမဟုတ်ပါဘူး။ငြင်းချနေတဲ့ခါတမရမှာ E4V လေရင်ရဲ့အဓိကတာဝန်ဟာကာဝေးရေးဝန်ကြီးကိုပြပခီးစင်တွေအတွက်အသေးအပိုထမ်းဆောင်ရတာဖြစ်ပြီးတမရရဲ့ပြပခီးစင်တွေမှာ F1S နောက်ကနေခြံရံရရလေရင်ကြီးဖြစ်ပေအသုံးတော်ခံနေရတာပဲဖြစ်ပါတယ်အဲ့ဒီလိုအသုံးတော်ခံနေရတဲ့မရှင်ကတော့ညီငွေစရာပါဒါဟာလောင်စရာတော့မဟုတ်ပါဘူးခက်ခဲကြမ်းတမ်းဆုံးတဲ့အရာတွေတဲကပြင်ဆင်မှုတစ်ခုလိုပဲအတိမတ်ပြရမှာပဲဖြစ်ပါတယ်နေ့စဉ်နေတိုင်းအစိုးဆုံးအခြေအနေတွေအတွက်ပြင်ဆင်အသိရှိနေတာကိုပဲခမားအနေနဲ့စိတ်ကူးချင်ရင်ပြပါလိမ့်မယ်လို့ပြောကြခဲ့ပါတယ်ခမားကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တဲ့နျူကလ িয়ার ပုတ်ကွဲမှုတွေကြားမှာပြန်တန်းရင်နဲ့စစ်စင်ရေးဆောင်ရွက်မယ်ကမ္ဘာညီကုန်းလေရင်ကြီးများအကြောင်းကိုကြောင်တိုင်းပြည်သူများအလုံးပဲနှစ်သက်ကြမယ်လို့ထင်ပါတယ်ဒီအကြောင်းအရာနဲ့ပတ်သက်ပြီးပိတ်သက်တဲ့အထင်မြင်ချက်တွေကိုလည်း comment မှာပါဝင်ဆွေးနွေးပေးသွားကြပါအောင်ခင်ဗျာ။ကျွန်တော်ရောင်းတိုင်း page ကနေ့စဉ်နေ့တိုင်းထူးထူးခြားခြားဗီဒီယိုတွေအများနဲ့တင်ဆက်နေကြကြောင်းကျွန်တော်ရောင်းတိုင်း page ကို like share လုပ်ထားပြီးစောင့်ကြည့်ထားလို့ရပါတယ်။နေ့စဉ်နေ့တိုင်း YouTube ပေါ်မှာအများနဲ့ဗီဒီယိုတွေစောင့်ကြည့်နိုင်ဖို့အတွက်တော့ကျွန်တော်ရောင်းတိုင်း YouTube channel ကို subscribe လုပ်ပြီးတော့လည်းစောင့်ကြည့်ထားလို့ရပါတယ်။အားလုံးကိုကျေးဇူးတင်ရှိနေပါတယ်ခင်ဗျာ။